ီတော်ရှင်နှစ်ခန့်ကဘွားတပားသူပြောင်းလဲကွယ်လွန်သွားပြီဖြစ်တော့တပည့်တော်မာဤခင်မုန်းဖြစ်ခဲ့ဘူးသူကိုအောင်ထွန်းအားလည်းပြည့်ပြည့်တမျှကုသိုလ်အပေါင်းအားအမျှပေးဝေပါလေဘွားဆက်ဆက်ဆွေမျိုးတော်ဆဲခဲ့ကြဘူးသူအပေါင်းနဲ့မြင်းအမမြင်းအတတော်ဝအပေါင်းအားအမျှပေးဝေပါလေအားလုံးအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးအမျှယူတော်မူကြပါကုန်တော်သာဓုသာဓုသာဓု